โอเคอารมณ์มิงลาวะเนี่ยชโนย knowledge power youtube channel เนี่ยไม่สุรุเปลี่ยนละจูซุไลค์ไปเนาะโอเคจนดินี่ไม่สุรุเนี่ยอภิดาไม่จ้องให้เลยอ่ะเนาะจารุ facebook account โอ้ยายปิดแต่ account ปิดท่านี่บ่เป็ดท่าไอ้นีลันนี่โอ้ไม่สุรุเนี่ยอภิดามาဖြစ်ပါတယ်ถ้าจังเราจ้องให้วิดีโอเลยส่งที่ไลค์ไปจิชูอาเปียวเลยไม่สุรุต้องสวยเนาะโอเคจรุฟิซโซเทโอဝင်လိုက်ကြအောင်ပါเนาะဖိဆိုเทโอရောက်ပြီးတော့လို့ရှင်ကျွန်တော်မေရှင်ရဒီနန်းတောင်းနန်းလေးရကျွန်တော်ငင်းသုံးချောင်းနေရာလေးကိုနေလိုက်ပါเนาะငင်းသုံးချောင်းနေရာလေးနေပြီးအောက်ကိုနည်းဆွဲလိုက်ပါဆွဲပြီးတော့လို့ရှင်ကျွန်တော်ဒီအောင်းနန်းမှာအာကျွန်တော် setting privacy ဆိုတဲ့နေရာလေးရှိပါတယ်အဲ့ဒါလေးကိုထပ်ပြီးတော့နေလိုက်ပါပြီးရင်ကျွန်တော်ဒီမှာ setting ကိုထပ်ပြီးတော့နေလိုက်ပါเนาะကျွန်တော်ဒီထဲရောက်သွားလို့ကျွန်တော်ဒီထဲရောက်သွားလို့ရှင်ကျွန်တော်ဒီမှာပေါ့เนาะpersonal account information ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါ။ပါနေပြီးတော့လို့ရှင်ကျွန်တော်မေ့တဲ့ဒီနားမှာ account ownership and control ဆိုတဲ့နေရာလေးကိုထပ်ပြီးတော့နှိပ်လိုက်ပါနော်။ကျွန်တော်ပြီးတော့လို့ရှင်ကျွန်တော်ဒီအောက်ကအာ deactivation and deletion ဆိုတဲ့နေရာလေးကိုထပ်ပြီးတော့နှိပ်လိုက်ပါ။ပြီးတော့လို့ရှင်ကျွန်တော်ဒီမှာပေါ့နော်အာ continue to accountဒီ activation ဆိုတဲ့နေရာလေးရှိပါတယ်အဲ့နေရာလေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့အကောင့်ကိုယာယီပိတ်ထားမှာဖြစ်ပါတယ်ကျွန်ရဲ့မိတ်ဆွေများအကောင့်ကိုဟိုယာယီပိတ်ထားမှာမဟုတ်ဘဲနဲ့လုံးဝဖျက်ချင်နေဆိုတော့ delete account ဆိုတဲ့နေရာလေးနှိပ်ပြရဲ continue ဟို do account deletion ဆိုတဲ့နေရာလေးကိုဟောနဲ့အဲလုံးလို့ရပါတယ်เนาะကျွန်တော်ကအကောင့်ယာယီပိတ်ထားမှာဖြစ်တဲ့ကြောင့် deactivate account ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါပြီးတော့လည်းရှိအောင်ကအာ account continue do account deactivation ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါနေပြီတော့လို့ရှင်ဒီနေရာမှာမိတ်ဆွေတို့ password ကိုရိုက်ထည့်လိုက်ပါเนาะကျွန်တော်ထည့်လိုက်ပါမယ်။နောက်တော့ရိုက်ထည့်ပြီးတော့ why ကျွန်တော် continue နဲ့လိုက်ပါမယ်နော်။ continue နဲ့ပြီးတော့လို့ရှင်ကျွန်တော်ဒီမှာ account ဒီ activation ကဘာကြောင့်ကျွန်တော်လုပ်ချင်ရလဲဆိုပြီးတော့ဒီမှာသူကစာရိတ်ချပြရတယ်။ delete temporary i will be back ငါဒါခဏပဲငါပြန်သုံးမယ်ပေါ့နော်။ i don't face this on facebook ငါဒါ facebook ကလုံခြုံမှုမရှိဘူးလို့ခံစားရတယ်။ i don't understand how do you facebook ဒါ facebook ကိုဘယ်လိုသွားမလဲမသိတော့ပြင်အဲ့ another facebook ငါမှာ facebook တခြားအကောင့်ရှိတယ်။ပြီးရင်အဲ my account ဟက်ငါအကောင့်ကကျွန်တော်ဟက်ခံရပဲနော်။အဲ့ privacy concern ကျွန်တော်လုံခြုံရေးချိုးဖောက်ခံရတယ်လို့အဲ့လိုထင်တယ်ပေါ့နော်။ I spend too much to you in English ငါကျွန်တော်အချိန်တွေကြီးပုံဆက်နေရတယ်ပေါ့။ကျွန်တော်အဲ့ဒီအနေမှာကျွန်တော်ဘယ်ဟာကိုနှုတ်မလဲဆိုတော့ကျွန်တော်ပေါ်ဆိုရမှာနော်။ delete temporary our best ဆိုတဲ့နေရာလေးကိုကျွန်တော်မနှိပ်လိုက်ပါနော်ဒီမှာကျွန်တော်ပြပါမယ်ဒီနေရာလေးကိုနော်။နေလိုက်ပါနော်အဲ့နယ်လေးကိုနှိပ်ပြီးတော့လို့ရှင်ကျွန်တော်ဒီအောင်နာ continue ဆိုတဲ့နယ်လေးကိုထပ်ပြီးတော့နေလိုက်ပါနော်ဟုတ်ကဲ့ကျွန်တော်ဒီလိုဆိုရင်အဲပေါ်က log out ဆိုတဲ့နေရာလေးကိုကျွန်တော်ထွက်လာလို့ထွက်လိုက်လို့ရှိရင်အဲကျွန်တော် log out ထွက်သွားမှာဖြစ်ပါတယ်နော်ကျွန်တော်ဒီအောင်နာလေးရပေါ့နော်ဘတ်တန်ရက်တော့ကျွန်တော် automatically reactivation my account ရင်ကျွန်တော်ဘတ်တန်ရက်နေရင်အဲ तू ကပြန်ပြီးတော့ log auto login ဝင်มาလဲဆိုတော့ကျွန်တော်ခုနှစ်ရက်ဆိုခုနှစ်ရက် login ပြန်ဝင်ပေါ့ကျွန်တော်ကတော့ဒီမှာခဏနေမှာเนาะကျွန်တော်ဒီမှာနှိပ်ကြမယ်ကျွန်တော်တစ်ရက်၂ရက်၃ရက်၄ရက်၅ရက်၆ခုနှစ်ရက်ပေါ့เนาะဟောကျွန်တော်တို့အဆမ do not reactivate automatically နောက်ဆုံးဘယ်နှစ်ရက်ဒီအလိုပေါ်ပါရင်เนาะကျွန်တော်ဒီမှာတစ်ရက်ပဲထည့်ပြီးတော့ကျွန်တော်စမ်းတာပါမယ်เนาะပြီးရင် continue ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါเนาะပြီးတော့လို့ရှိရင်ကျွန်တော်တို့ဒီအောက်က deactivate my account ကျွန်တော်တို့messenger ထဲမှာလဲကျွန်တော်ဟောလောက်ချင်လို့ရှင်အဲ့ဒါလဲနှိပ်လို့ရပါရဲ့နော်ကျွန်တော်အောက်ဆုံးကဒီမှာ deactivate my account ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါနှိပ်ပြီးတော့လို့ရှင်ကျွန်တော်ဒီမှာ log out ထွက်သွားပါရဲ့နော်ဒီမှာကျွန်တော် log out ထွက်သွားပါရဲ့နော်ဟုတ်ကဲ့ကျွန်တော်ဒီမှာပြန်ပြီးတော့ log in ဝင်ရတယ်မနော်ဒီမှာ log out ထွက်သွားပါ යි ဟုတ်ကဲ့အဲကျွန်တော်ဒီနေ့ညပေးတော့တဲ့အကြောင်းအရာလေးကမိတ်ဆွေတို့ရဲ့အကျိုးဖြစ်စေမယ်လို့ကျွန်တော်ယုံကြည်ပါတယ်။ကျွန်တော်ရဲ့ YouTube channel လေးရဲ့ video လေးတွေကိုလည်းမိတ်ဆွေတို့PPN လေးတွေခံပြီးဝင်ရောက်ကြည့်ရှုပေးလို့လည်းမိတ်ဆွေတို့အနုညွတ်တောင်းဆိုပါရနော်။ကျွန်တော် video လေးတွေမစခင်ပါနဲ့။ channel လေးတွေတက်လာလို့ရှင် channel လေးတွေကိုဆောင်းအောင်ကြည့်ပေးလို့လည်းမိတ်ဆွေတို့ထမံအနုညွတ်တောင်းဆိုပါရနော်။အဓိကကတော့ကျွန်တော် PPN လေးတွေခံပြီးတော့ကျွန်တော်တို့တပတ်တလနဲ့ကူညီလိုက်ပါလို့ကူညီပါအောင်လို့ကျွန်တော်ပြောဆိုရင်ကျွန်တော်ရဲ့ season လေးကိုဒီနေရာမှာပဲရှင်းတာဝင်ပြပါခင်ဗျ။